င်တဲ့တဲ့ကိုလိုက်စားသွားညောမြဲဝန်ကြောင်လာသူရဲ့ပြစ်ခွင်းတဲ့ကိုရောက်သွားသလားအရင်နဲ့သမီးလေးသမားဘာဘွားချာရဟလုံးနဲ့ကတော့ကြည့်ဟဲ့မူရင်ပြီးရွယ်တော့ยันเนี่ยและแน่ๆที่แฟนเราอยากพบเลยว่าล่ะ